မွန်ပြည်နယ်တန်ဖြူစရဲမြို့နယ်ကယုံပီကျေးရွာမှအမျိုးသား2ဦးနဲ့အန်ခဲကျေးရွာမှအမျိုးသား2ဦးပါပြီးခဲ့တဲ့မလ6ရက်နေ့ကတည်းကပျောက်ဆုံးနေပြီးယနေ့အထိသတင်းအစနာမရသေးကြောင်းဒေသခံများပြောကြားချက်များအရသိရပါတယ်ကယုတ်ပိကျေးရွာနေအသက်40နှစ်အရွယ်နိုင်တန်းစောအသက်50နှစ်အရွယ်နိုင်အကျဲနှင့်၎င်းတို့၏မိတ်ဆွေများဖြစ်ကြတဲ့အန်ခဲကျေးရွာနေအသက်40နှစ်အရွယ်နိုင်ကုန်းတီနှင့်နိုင်ကုန်းတင်တို့လေးဦးမှာပျောက်ဆုံးနေကြသူများဖြစ်ပါတယ်။သူတို့လေးဦးကပြီးခဲ့တဲ့မလ6ရက်နေ့ကရှင်ပြုရဟန်းကံပွဲအတွက်လိုအပ်တဲ့ပစ္စည်းတွေသွားဝယ်ကြမယ်ဆိုပြီးတော့ကားနဲ့ထွက်သွားကြတာဒီနေ့ထိအဆက်အသွယ်မရတော့ဘဲပျောက်နေကြတာပါလို့ဒေသခံတို့ကပြောကြပါတယ်။အဲ့ဒီလေးဦးပျောက်ဆုံးသွားတဲ့နေ့မှာဆာ၍မိသားစုဝင်များနဲ့ဒေသခံများနှင့်နီးစပ်ရာမုံအဖွဲ့အစည်းများကဝိုင်းဝန်းစုံစမ်းရှာဖွေမှုများလှုပ်ဆောင်နေကြတော့လေတရင်အစားနာပင်မရသေးကြောင်းနှင့်မိသည့်အကြောင်းကြောင့်ပျောက်ဆုံးနေကြတာကိုမသိရသေးကြောင်း၎င်းဒေသခံကဆိုပါတယ်ဒီနေ့ဆိုရင်သူတို့ပျောက်ဆုံးနေတာ14ရက်နှစ်မြောက်ဖြစ်နေပြီးအဖွဲ့အစည်းတွေကဖမ်းသွားတယ်ဆိုတာမျိုးလည်းမကြားရဘူးမိသားစုဝင်တွေကတော့စိုးရိမ်ပြီးတော့ဗေဒင်မေးရေတရာခြေတာတွေလုပ်နေကြတယ်လို့၎င်းဒေသခံကဆက်လက်ပြောကြားပါတယ်။ကယုတ်ပိကျေးရွာနေနိုင်တန်းစောဆိုသူမှာမွန်ပြည်သစ်ပါတီလက်အောက်ရှိလယ်ယာဥယျာဉ်ချမ်းအဖွဲ့ဝင်တဦးဖြစ်ပြီးနိုင်ကျဲဆိုသူမှာတာမန်အရတားတဦးဖြစ်ကြောင်းအန်ခဲကျေးရွာနေနိုင်ကွန်တီနဲ့နိုင်ကွန်တင်တို့နှစ်ဦးမှာဝမ်မွေးမြူရေးလုပ်ငန်းလုပ်ကိုင်နေသူများဖြစ်ကြကြောင်းဒေသခံများထံမှသိရပါဗျ။လက်တလောမွန်ပြည်နယ်တန်ဖြူစရဲမြို့နယ်အတွင်းလက်နက်ကင်အဖွဲ့အစည်းမျိုးစုံမှဝင်ထွက်သွားလာလှုပ်ရှားနေကြတဲ့အတွက်ယခုကဲသို့အကြောင်းရင်းမရှိလူပျောက်ဆုံးနေခြင်းကြောင့်ဒေသခံများကြားစိုးရိမ်ပူပန်မှုများမြင့်တက်လျက်ရှိကြောင်းသိရပါဗျ။